ဆရာမကတော့ဒဂုံတက်ကသိုလ်ယောဂဗိဒာဌာနမှာတာဝန်ထမ်းဆောင်နေတယ်ကတိကဆရာမဒေါ်ယွင်းဖြစ်ပါတယ်အခုဆရာမတင်ပြမယ်ဘာသာရပ်ကတော့တတိယနေ့ယောဂဗိဒာအထူးပြုကျောင်းသားကျောင်းသူများအတွက် Board 3109 Plant Physiology 2ဘာသာရပ်မှာတိုက်ရိုက်ဖို့ကြိုးစဉ်းစားရဲ့ဒုတိယပိုင်းဖြစ်တဲ့ CEM နဲ့ Comparison of C3C4 and CEM Photosynthesis အကြောင်းကိုတင်ပြမှာဖြစ်ပါတယ်တော့ CN photosynthesis ဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်အပင်ရဲ့ family ဖြစ်တဲ့ crassulaceae ဆိုတဲ့ရွေးကြပင်မောင်မျိုးရင်းကနေပြီးတော့မှဒီ photosynthesis ဖြစ်စဉ်မျိုးကိုလေ့လာတွေ့ရှိခဲ့တဲ့အတွက်ကြောင့်သူ့ကို CN photosynthesis လို့ခေါ်တယ်။ဘာကြောင့်လဲဆိုရင် carbon dioxide တွေအားဆိုရင် photosynthesis ဖြစ်မှာမသုံးခင်မှာဆိုလို့ရှိရင်သူ့ကို acid တွေဖြစ်နေတူလောင်ထားတဲ့အတွက်ကြောင့်ဖြစ်တယ်။ CN photosynthesis မှာရှိနေတဲ့အပင်ရဆိုရင် stroma တာတွေဟာ C3 နဲ့ C4 လိုမျိုးနေဘက်မှာပွင့်တာမဟုတ်ဘဲနဲ့ညာဘက်မှာပွင့်ပြီးတော့နေဘက်မှာဆိုရင်စတိုမာတာတွေကပိတ်နေတာကိုတွေ့ရတယ်။ကာဗွန်ဒိုင်အောက်ဆိုက်တွေကိုဆိုလို့ရှိရင်သူတို့က acid ဖြစ်ကိုပြောင်းပြီးတော့ညာဘက်မှာဒီ cell leader vacuole ထဲမှာတူလောင်ထားတာကိုတွေ့ရတယ်။နေဘက်ကိုရောက်တဲ့အခါကျမှသာတူလောင်ထားတဲ့ acid တွေကိုဖြိုခွင်းပြီးတော့ကာဗွန်ဒိုင်အောက်ဆိုက်တွေအားဆိုရင် rubico enzyme တွေစီကိုရောက်ပြီးတော့ photosynthesis ဖြစ်စဉ်မျိုးဖြစ်ပွားကြတယ်။ဒါတွေကိုဘာလို့ခေါ်လဲဆိုရင် CN photosynthesis လို့ခေါ်တယ်။CN photosynthesis တွေရဲ့သူရဲ့ adaptive value ကိုကြည့်မယ်ဆိုလို့ရှိရင်သူကပူပင်ခြောက်ထွေးတဲ့အချိန်တွေအောက်မှာဆိုရင် C3 ပင်တွေထဲ CN ပင်တွေဟာရေတွေကိုပို့ပြီးတော့ train သိမ်းထားနိုင်တာကိုတွေ့ရတယ်။ဒါဘာကြောင့်လဲဆိုရင်သူတို့က stroma တွေကိုညာဘက်မှာပဲပွင့်နေပါညာဘက်မှာဆိုလို့ရှိရင်ဘာဖြစ်နေလဲဆိုရင် translation ဖြစ်တဲ့နှုံးနေရာဆိုရင်နည်းပါတဲ့အတွက်ကြောင့်ရေဆုံးချုံမှုနှုံးနေနည်းတာကိုတွေ့ရတယ်။အရန်ကိုလွန်မင်းခြောက်ထွေးနေတဲ့အချိန်မှာဆိုရင်စီရင်ပင်နေရာဆိုရင်သူတို့ရွက်တွေထဲမှာရှိနေတဲ့စတိုမာတွေကိုဆိုရင်နေရောညရောပိတ်ထားတာကိုတွေ့ရတယ်။ဒါကြောင့်မို့လို့ photosynthesis ဖြစ်စဉ်ကနေပြီးတော့ထွက်ပေါ်လာတဲ့အောက်ဆီဂျင်ကိုအသုံးပြုပြီး respiration လုပ်တယ်လို့ respiration ဖြစ်စဉ်ကနေထွက်ပေါ်လာတဲ့ carbon dioxide ကိုအသုံးပြုရော photosynthesis ဖြစ်စဉ်ကိုလုပ်ကြတယ်။ဒါကြောင့်မို့လို့သူ့မှာ CM idling ဆိုတဲ့ဖြစ်စဉ်နေနဲ့အသက်ရှင်နေ CM idling ဆိုတဲ့ဖြစ်စဉ်ကဘာကိုပြောတာလဲဆိုရင် CM plant နေရာစတိုမာတာကိုရေဆုံးချုံသွားပြီးပူပြင်းခြောက်သွေ့နေပြီဆိုရင်လုံးဝစတိုမာတာကိုမခွင့်တော့ဘဲနဲ့သူတို့မှာ gaseous exchange လည်းမရှိဘဲနဲ့ internal ထဲမှာပဲစုကပြောတယ်လို့ photosynthesis ရတဲ့ oxygen ကို respiration မှာသုံးမယ် respiration ရရှိတဲ့ carbon dioxide ကို photosynthesis မှာပြန်သုံးမယ်ဆိုပြီးတော့ဒီဖြစ်စဉ်နေနဲ့သုံးနေတာကို CM idling လို့ခေါ်ပါတယ်ဒီနည်းအားဖြင့်သူတို့တွေကဆိုလို့ရှိရင်ပူပြင်းခြောက်သွေ့နေတဲ့အချိန်ဒီမှာသူကအသက်ရှင်နေထိုင်နိုင်ပြီးတဲ့အခါမှာရေလေးအနည်းငယ်ပြန်ရပြီဆိုတာနဲ့ဒီပင်နေရာအနည်းအမြန်ပြန်ကြီးထွားနိုင်တာကိုတွေ့ရတယ်။ CN ပင်နေရာချောသောပင်နေနဲ့မတူတဲ့အချက်တွေအားဆိုရင်တို့တွေအရန်ပူပင်းတဲ့အချိန်တွေမှာဆိုလို့ရှိရင်တော့တို့အရွက်တွေအညွတ်တွေကိုလုံးဝသူကညှိုးကြပါပြီးတဲ့အခါမှာ dormant ဖြစ်တယ်။ပင်နေရာကြီးထွားမှုမရှိတော့ဘဲနဲ့နားနေတာကိုတွေ့ရပါတယ်။ CN plant နေရာဆိုလို့ရှိရင်ဘလိုပင်မျိုးစားတွေပါဝင်လဲဆိုလို့ရှိရင်အရေအသားထူပြီးအရေရွှမ်းတဲ့အပင်မျိုးစားတွေပါတယ်။ဥပမာအပြင် cactus ဆိုတဲ့ကြားစာမျိုးစားအပင်တွေမှာလည်းတွေ့ရပါတယ်။CN photosynthesis ရဲ့ pathway ကိုကြည့်မယ်ဆိုလို့ရှိရင်တော့သူတို့တွေအားဆိုလို့ရှိရင်သူတို့ညဘက်မှာ stroma ပွင့်နေတဲ့အချိန်မှာဆိုရင်အဲ့ဒီအပင်ကညီပြောပါဖြစ်လာတယ်။ carbon dioxide ကိုယူပြီးတဲ့အခါမှာ acid အဖြစ်ကိုပြောင်းလဲလိုက်တယ်။ဒီ acid တွေကိုဆိုလို့ရှိရင်ဘယ်ထဲမှာသက်ဆောင်ထားလဲဆိုရင်သူတို့ photosynthesis လုပ်တဲ့ cell တွေရဲ့ vacuole တွေထဲမှာသူတို့တွေကတူလောင်ထားတာကိုတွေ့ရတယ်။နေဘက်အလင်းရလာတဲ့အချိန်မှာဆိုရင် stroma တာတွေကရေထိန်းသိမ်းမှုအတွက်လုံးဝပိတ်ထားပြီးတော့ဒီ mainly acid တွေကနေပြီးတော့သူကဘာကိုထုတ်ပေးလဲဆိုရင် carbon dioxide ကိုထုတ်ပြီးတော့ kelvin cycle တဲ့ကိုထည့်ပြီးတယ်။နောက်ဒီလိုပဲသူရဲ့ဖြစ်စဉ်တွေကဘာနဲ့သွားတူနေလဲဆိုရင် C4 ရဲ့ဖြစ်စဉ်တွေလိုပဲ PB တွေရာဆိုလို့ရှိရင် PB carboxylase တွေရဲ့ enzyme အကူအညီနဲ့ carbon dioxide ကိုယူပြီးတော့ mainly acid အဖြစ်ကိုညာဘက်မှာပြောင်းပြီးတော့ vacuole ထဲမှာသူကတူလောင်လာတယ်။နေဘက်ရောက်လာတဲ့အခါမှာဒီ mainly acid တွေကပြိုကွဲပြီးတဲ့အခါမှာ carbon dioxide တွေရာဆိုလို့ရှိရင်ဘယ်လိုသွားလဲဆိုရင်carbon cycle တဲ့ကိုဝင်ပြီးတော့သူ့စတူမီရဲ့ဒီဆဲထဲမှာရှိနေတဲ့ chloroplast ထဲမှာပဲသူကဆိုရင် photosynthesis ကိုဖြစ်သွားကြတယ်။ဒီ CN strategy တွေမှာဆိုလို့ရှိရင်သူတို့ရဲ့ဖြစ်တဲ့ဖြစ်စဉ်တွေပေါ့ CN မျိုးစားတွေမှာဖြစ်တဲ့ဖြစ်စဉ်တွေအားဆိုလို့ရှိရင်သူတို့ရဲ့ဖြစ်စဉ်တွေကွဲပွားမှုဟာယာယီခဏပဲကွဲပြားတယ်။ဘယ်လိုအချိန်မှာလဲဆိုပထမအဦးဆုံး carbon dioxide ကိုစုပ်ယူရသည်ညဘက်မှာစုပ်ယူတယ်။နောက်ပြီး mainly acid ကနေပြီးတော့ဟို kelvin cycle ကိုလုပ်တဲ့လုပ်ငန်းတွေအားကြတော့နေ့ခါမှာလုပ်ကြတယ်ဆက်ရတော့တစ်ခုတည်းမှာပဲလုပ်ကြတယ်သူတို့ကအချိန်ကာလအပြင်ယာယီကွဲပြားနေတဲ့ဖြစ်စဉ်တွေပဲဖြစ်ပါတယ် C4 တော့ကတော့ဒီ cell တွေကဘယ်လိုလုပ်လဲဆိုရင် mesophyll cell ထဲမှာတစ်ပိုင်း
ตัวเนี่ยชื่อเทมมาดิไวน์ဆိုပြီးစပိတ်အနေနဲ့ကွဲပြားပြီးလောက်ဆောင်ရတာဖြစ်တယ်ဖြစ်စဉ်ကတော့စီဖို့နဲ့စီရင်ဖြစ်စဉ်ကပုံစံကြည့်ပါတယ်ဖြစ်ပါတယ်နေရာနဲ့ပုံသဏ္ဍာန်မတူတာဖြစ်ပါတယ်နောက်ဒီကျတော့ကအခုအကြောင်းနေတဲ့ကြည့်မယ်ဆိုရင်ဒီကျတော့ရှင်းပြခဲ့တဲ့ ဖိုတိုစင်သစ်ဖြစ်နေစဉ်မှာဆိုရင်စီသရီပင်တွေအားဆိုရင်ကာဗွန်ဒိုင်အောက်ဆိုက်ကိုကာဗွန်အက်တမ်၃လုံးရှိတဲ့ဖော့စဖိုဂရစ်ဆရစ်အက်ဆစ်ပီဂျီဖြစ်ကိုပြောင်းလဲလိုက်တဲ့အတွက်ကြောင့်သူ့ကိုစီသရီလို့ခေါ်တာပါစီဖိုနဲ့စီအမ်တွေကကြတော့ကာဗွန်ဒိုင်အောက်ဆိုက်တွေဆိုရင်ကာဗွန်အက်တမ်၄လုံးရှိတဲ့ဘဲဖြစ်ကိုပြောင်းလဲဆိုရင်မေးလေးအက်ဆစ်ဖြစ်ကိုပြောင်းလို့စီဖ
ဒီနေ့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့စီတရီနဲ့စီဖိုးတွေဟာစတိုမာရီမြေပြင်မှာပွင့်နေစီယံပလန့်ကတော့စတိုမာရီညဘက်မှာပွင့်လာတွေ့ရတယ်။ကောင်နဲ့အောက်ဆိုင်ကိုယူတဲ့ပုံကိုကြည့်မယ်ဆိုရင်တော့စီတရီအရုပ်ဆိုရင်ကောင်နဲ့အောက်ဆိုင်ကိုနေရီယာနေတိုက်ရိုက်ဆုပ်ယူရဲဆုပ်ယူပြီးကယ်ဗင်ဆိုင်ကယ်ကိုပို့ပြီးတော့ဖိုတိုစင်သစ်ဖြစ်သွားကြတယ်။စီဖိုးပြင်မှာတော့ကောင်နဲ
Arao, Penne, she said, oh, poop your mom, nearly Essica, carbon and outside me, carbon at then tongue, she a drop on people, jump your mom, carbon and outside the Calvin side, oh, when I'm chipped. Tajambo do your chipped for us, then a good game, chitaba. See, and blank our carbon and outside go through our people down there, so as if people never map down your view, and my two lamari. ဒီကိမက်ကိုရောက်လာတဲ့အခါမှာအက်စစ်ကပြုတ်ခွဲပြီးတဲ့ဒီအခါမှာကာဗွန်နန်အောက်ဆိုက်ဒီကယ်ဗင်ဆိုက်ကယ်တွေကိုမြင်ပါတယ်။ဒါကြောင့်မို့ CN ဖို့နဲ့စီယံပလန့်တွေကတော့ပီးပီကာဗောဆလစ်လို့ခေါ်တဲ့ဖော့စဖိုအီနောပါရူရိတ်ကာဗောဆလစ်ဆိုတဲ့အင်ဇိုင်းကိုအသုံးပြုကြပါတယ်။ဖိုတိုစင်သစ်ဖြစ်တဲ့နေရာကိုကြည့်မယ်ဆိုရင်တော့စီသရီးတွေကဆိုရင်စတိုမာတာဟိုဆော်ရီကိုပလတ်ဂျီရဲ့စတိုမာတွေထဲမှာဖြစ်ပွားကြပြီးတော့စီဖိုးကဆိုလို့ရှိရင်သူကနေရာကွဲပြီးဖြစ်ပါတယ်။ဘယ်မှာလဲဆိုရင်ပထမဖြစ်တာဒီမီဆိုပြီးဆဲထဲမှာသူကအ
CM plan ก็ตัวเซตทุกทีมาဖြစ်ပါတယ်ဒါပေမဲ့သူတို့ရဲ့ဖြစ်စဉ်ဟာရာရာဖြင့်ဖွဲ့ပြနေတဲ့အချိန်အနေနဲ့ကွဲပြားပါတယ်သူကညဘက်မှာသူကကာဗွန်အောက်ဆိုက်ကိုစတိုးမှာဖွင့်ပြီးတော့ဆုပ်ယူပြီးတော့ SA ဖြစ်ကိုတိုးထောင်နေနေခင်းကြမှာအဲ့ဒီ အေးမြပြီးဆုတ်ဆုတ်နေတဲ့အချိန်လေးအောက်မှာဆိုရင်ဖိုတိုစင်သစ်ဖြစ်သွားပါတယ်။စီဖိုးနဲ့စီယံဖိုတိုစင်သစ်စ်တွေကတော့ပူပင်းခြောက်တွေ့တဲ့အရစ်ကွန်ဒီရှင်းနေမှာပဲဖြစ်သွားတာကိုတွေ့ရပါတယ်။ဒါတွေကဥပမာအပြင်ကိုကြည့်မယ်ဆိုရင်တော့စီသရီတွေကဆိုရင်နံသားသီးညံလေးပဲမျိုးမျိုးတွေနဲ့တော်တော်များများတော့အပြင်နေမှာတွေ့နိုင်ပါတယ်။စီဖိုးပလန့်တွေကကြတော့ဒီရှူဂါကိန်းကိုပေါင်းလို့ဆိုက
အပင်မျိုးစားတွေမှာတွေ့ရတာကိုတွေ့ရပါတယ်ဒါတော့ဒီ photosynthesis လေးတွေကိုပုံနာလဲပြီးဆိုလို့ရှိရင်တော့ပြန်လဲပြီးတော့လေ့လာရမယ် assessment မျိုးကလေးတွေဖြစ်ပါတယ်